ช้างอ่ะกูอ่ะမျိုးအမဗိတ်တောက်တဲ့သူဆိုတော့လေช้างဆိုးတဲ့လေတည်ရမလားတခါလေကြာလို့ရှိရင်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးနဲ့အဆက်သွားတယ်ထင်တယ်နင်မတူလဲအဲ့ခင်ရိုက်တော့ဒီဆိုးနေရတာပါဟုတ်တယ်ช้างอ่ะတခါလေကြာရင်မျိုးဟိုရိုက်နေနေဟိုမျိုးမဆိုးอ่ะအောင်အောင်နာရည်လည်းရှိရတယ်တခြားအဲ့လိုမျိုးကားတွေမှာဆိုးလို့ရှိရင်လည်းမျိုးကွာတောက်တာဟိုတောက်တဲ့ဗိတ်တောက်တဲ့ခါကြာတ
ချစ်တော်နှင်းစီဒီစကားလေးကိုဟာမဟာမပြုံးကပေါ့နော်ဟိုကန့်လန့်တဲ့အတွက်ကြောင့်အမပါပြစ်တာပါဟုတ်အမမျိုးအလုပ်တစ်ခုကိုတော့ကိုလုပ်တဲ့အခါမှာပေါ့နော်အကောင်းဆုံးဖြစ်အောင်မလုပ်ပါတယ်အဲ့ဒီအတွက်ပြန်ကြည့်တဲ့အခါမှာတော့လူအချက်ရှိရယ်ဆိုလို့ရှိရင်လည်းပေါ့နော်နေချင်းတော့ရှိမှထင်တယ်ဟုတ်ငါတို့ကဘယ်ပြန်ပြီးတော့ဥညီထားတယ်လို့တွေးကြည့်လိုက်တိုက်တဲဟုန်နာတယ်အစ်မောင်နဲ့အမတ်တရရေလို့တော့အဲ့ဒီမျိုးသားမိနှစ်ယောက်စင်းလေးတွေတော့အမတ်တရလေးရှိတာပေါ့ကျန်တာကတော့အဲ့လောက်တော့မရှိဟုတ်ခင်ဗျားနဲ့ကပထမကားမှာတည်းကစုံနာဆိုတော့ဒီအခုနောက်ကားလဲသူနဲ့အလုပ်လုပ်တာအဆင်ပြေပါတယ်ချစ်ချစ်ခင်ခင်ပဲသူကလည်းတော်တယ်သူတယောက်ပဲလေးဒီကိုဒါအစ်မောင်နိုင်တဲ့ကားဆိုလို့ဒီကားပဲရှိသေးရလို့ဘာလို့ comment လေးနဲ့အဲ့လိုလေးလေးတွေ့ပေါ့နော်ကိုယ်တိုင်ရောတွေ့ပြီလားဘယ်လိုလေးရည်နည်းလဲပေါ့အမတ်တရတော့မျိုးငါလဲအေးချမ်းမောင်နဲ့သူပတ်စံစုအောင်မဲ့အေးချမ်းမောင်နဲ့ရိုက်ဖို့အေးချမ်းမောင်ချော့ရခဲ့ခြင်းလို့ဆိုပြီးအဲ့လိုမျိုးကောင်မလေးတော်တော်များများအေးချမ်းမောင်ကိုအရန်ဟွာဖြစ်ကြပါတယ်ဟုတ်ချောင်းကကိုကအမျိုးအမဗိတ်တောက်တဲ့သူဆိုတော့လေချောင်းဆိုးတတ်တယ်လေတည်ရမလားတခါလေးကြားလို့ရှိရင်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးနဲ့အဆက်သွားတာထင်တယ်အေးခဲရိုက်တော့ဒီဖြစ်ဆိုးနေရတာမှဟုတ်တယ်ချောင်းကဟိုတခါလေးကြားရင်မျိုးဟိုရိုက်နေနေဟိုမျိုးမဟိုမဆိုးအောင်အောက်နားရည်လည်းရှိရတခြားအဲ့လိုမျိုးကားတွေမှာဆိုလို့ရှိရင်လည်းမျိုးကိုကတောက်တာဟိုတောက်တဲ့ဗိတ်တောက်တဲ့ခါကြတော့အဲ့လိုမျိုးဖြစ်တာဟုတ်ဟိုနေမကောင်းတဲ့ပုံအနှွေးတဲ့အထက်တက်နဲ့စောင်းင်းချုပ်ပြီးတော့အဲ့ဟာအဲ့မှာတော့အမပူပူလောင်လောင်နဲ့ဟိုဂရေပေါ်မှာလှဲနေရတဲ့ဟာပေါ့အဲ့ဟာတော့အမအမတ်တရပဲဒီကားနေတော့မလားငါအခုချက်ချင်းရဲနိုင်မယ်ဘသူမှမရှိကြတော့ဘူးလားမဟုတ်ပါဘူးမင်းရဲ့ညာချက်လူလိမ့်မလည်းမဟုတ်ပါဘူးတကူလည်းမဟုတ်ပါဘူးอูยาနေတာပေါ့เนาะကိုကလည်းမမိတလို့မိတလို့လေးလောက်ရဲဟိုဟိုကလည်းတုံတုံတက်တက်လေးပေါ့မြာကြီးကလည်းတုံတုံတက်တက်ပေါ့เนาะဒီဘွားတော်ကလည်းဒေါသတွေအတ္တတွေကြီးပြီးတော့ဖြစ်နေတဲ့အချိန်ဆိုအတ္တတွေကြီးနေတဲ့အချိန်မှာတော့ तू ဖြစ်မှာပဲလေသိရမလားအဲ့လိုမျိုးဖြစ်မှာပဲဆိုတော့ဟိုကလည်းဥကြောင်ကြောင်နဲ့အဲမြာကြီးကလည်းဥကြောင်ကြောင်နဲ့မြတ်ကြီးကလည်းတော်ပါတယ် तू အဲ့လိုမျိုးဥတိဥကြောင်လေးလောက်တာလေဟောသူ့ရဲ့ဇယုတ်ကတုံတုံတက်တက်လေးလောက်ရတာလေဒီမျိုးဆိုတော့ तू တော်တယ်အမသဘောကြတယ်ဟုတ်အမနဲ့ကြတော့ဒါရိုက်ခွေးမှမှာကြတော့ဘလူလေးရေစုံပြီးခဲ့တယ်ပါစဉ်းစားအမနဲ့စုံတာအဲ့ဒီအခန်းလောက်ပဲစုံတာရှိရကျန်တာတော့မရှိဘူးဟုတ်စကလေးတွေရေတရုပ်ဆောင်မှုပေါ်မှာလေးဒါအမဘလူလေးရောဒါ comment patient လေးပေါ့ဟုတ်တော်ကြတယ်သူတို့တွေကတယောက်တစ်မျိုးစီတော်ကြတယ်ဆိုအေးချင်းမောင်ကိုကြတော့ဘလူလေးရောမြင်လဲမှာဒါတရုပ်ဆောင်မှုပိုင်းနဲ့ပတ်သက်လို့ရှိရင်လေးဟုတ်အေးချင်းမောင်ကတော်တဲ့ကလေးပါဒီအစ်စ်တွေထဲမှာပေါ့နော် तू ကဟိုမျိုးကြိုးစားတယ်ကြိုးလဲကြိုးစားတယ် character ကိုယူတက်တဲ့သူတယောက်လို့မှမြင်ပါတယ်ဟုတ်ဆိုသူ့ရဲ့ဒီ character ပေါ်မှာစီးမော့စီးညော့နိုင်စွမ်းရှိမှုပေါ့နော်အဲ့ဒါလေးတွေကဘယ်လိုလုပ်ရလဲပါသူတော်တော်စီးမျော့တယ်သူအလုပ်ကိုဟိုမျိုးအရန်လေးလေးဆဆနဲ့သူအလုပ်လုပ်တဲ့ခလေးတယောက်လို့အမှမြင်တယ်ဟိုသဘောကျတယ်ပေါ့နော်အဲ့လိုမျိုးဟာလေးကော်မလေးတွေကဘလောက်ဆိုးဆိုးလေးသူကသူ့ရဲ့ပုံလေးရလေးချစ်စရာချစ်ကန်ကန်လေးနဲ့ဆိုတော့ချစ်ကြအမှလည်းသဘောကျပါတယ်အဲ့လိုမျိုးလေးချစ်စရာကောင်းတဲ့ကောင်းလေးလို့မြင်ပါတယ်အဲအမကဆုံးသွားတဲ့အခန်းမှာသူတို့လိုမျိုးရိုက်တာအမနည်းနည်းညှိတာပဲဆိုလို့ရှိရင်အမရှိနေတာတော့ရှိရဲ့သူမျိုးသူတောင်းကြတာတော့လောက်တာပဲဆိုတော့အမမြင်ရတယ်အဲ့ဒါဟောတကူလို့စုံပြတဲ့သူကလောက်တယ်ဒရိုက်ဘာဒရိုက်တာကတော့အကုန်လုံးကိုသူတည်တည်ချာချာကိုစီးမျောပြီးတော့လှုပ်ထားတာဆိုတော့ရမ်းမိုက်တယ်လိုမျိုးသူဒီကားလေးရအမေကိုလည်းသူရဲ့မိသားစုနဲ့ဒီဟိုလေဒီမင်းလူကသူ့အမေနဲ့အမေစီးပွားလည်းပြက်တယ်အမေလည်းဆုံးတယ်ဆိုတော့အရန်တော်သားတွေထွက်ပြီးတော့ဒီကောင်မလေးကိုသူချစ်ပေမဲ့လည်းသူနှိပ်စက်နေတယ်လို့မျိုးပေါ့ခံစားရတယ်။ဟုတ်အဲ့တော့ဒါမှအပြစ်မှဆိုလို့ရှိရင်ရောဒီလူဟာလေးတွေကဒါချစ်တတ်တယ်လို့အမှတွေ့ရတာဘလူလေးရုံကြည်ထားလေးပေါ့မှာဒါအဲ့လိုမျိုးတော့ရှိရင်လည်းရှိမှာပေါ့ဆုံးသွားပြီဆိုတော့ကိုကတော့မပါတော့ဘူးเนาะဒါဘလို့ပြတယ်ဒီကားလေးကခုပြောဘလောက်ထိရောအမတ်တရားဖြစ်စေခဲ့လေပေါ့မှာအာအမတ်တရားဖြစ်ပါတယ်အမအဲ့လိုမျိုးဒီကားလေးကဟိုတခြားကားတွေနဲ့မတူဘဲနဲ့ထူးထူးခြားခြားလေးပေါ့เนาะအမတ်တရားရှိနေမှာပါ
อ๋อจะตอนนี้สิอ่ะเราแทบไปไปเนี่ยบ่เนาะปูพี่เอาไมซ่านี่ผิดลาออกมาบ่เนาะเสร็จพี่แล้วบ่ជីชุไปบ่าอ๋อลูกมหานี่พี่แล้วบ่เนาะมหาแอปพลิเคชันนี่พี่ជីไปบ่าอ๋อลูกอะไรเปล่าจะมาเลยค่ะ